only who? We are one. We are them all. လုံဝင်မာလာ20ရက်နေ့ကကျင်းပတဲ့အပြည်ပြည်ဆိုင်ရာအမီစုပေးဝဲမှာကန်နက်ဘရနာ၊အန်နာဖိုင်ရယ်၊စတီးဗ်ကိုဂန်နဲ့အမှုပညာရှင်ပေါင်းများစွာကသူတို့ရရှိတဲ့ဆုရုပ်ထုတွေနဲ့အတူဓာတ်ပုံရိုက်ခံခဲ့ကြပါဗျာ။ဘရနန်ကအပြည်ပြည်ဆိုင်ရာအမီစုပေးဝဲရဲ့အကောင်းဆုံးအမျိုးသားတရုတ်ဆောင်ဆုကိုရရှိခဲ့သလိုဖရီရယ်ကလည်းအကောင်းဆုံးတရုတ်ဆောင်မင်းသမီးဆုကိုဆုခူးခဲ့တာပါ။ဘယ်လ်ဂျီယံ၊ကနေဒါ၊ကျင်းသစ်၊ဂျာမနီ၊နော်ဝေးတူရကီ UK နဲ့အမေရိကရှစ်နိုင်ငံကရုပ်တံဇလန်းတွဲတွေမှာပါဝင်တရုတ်ဆောင်သူတွေအတွက်စုပေါင်း၁၁စုချင်းမြင့်ပေးခဲ့တာဖြစ်ပါတယ်။ဒီစုတွေဟာနိုင်ငံပေါင်း60ကတယ်လီဗေးရှင်းရုပ်တံလိုင်းတွေအပါအဝင်အင်တာနက်နဲ့မိုဘိုင်းနည်းပညာကဏ္ဍတွေကကုမ္ပဏီပေါင်း900ထဲမှာထူးထွန်တဲ့သူတွေအတွက်အပြည်ပြည်ဆိုင်ရာတယ်လီဗေးရှင်းအမှုပညာနဲ့သိပ္ပံအကယ်ဒမီကစုချင်းမြင့်တာဖြစ်ပါတယ်။ဒီစုပေးပွဲမှာ CBS လိုင်းရဲ့ Superior Zone နဲ့ရုပ်တံလိုင်းမှာပါဝင်တရုတ်ဆောင်နေတဲ့Iran American ဟာတာအမှုပညာရှင် Max Jobroni Great Anatomy ရဲ့ Kevin Mackitz Talk Show Season 3တင်ဆက်သူဟောင်းနာမည်ကျော် Larrykin Freddy Rodriguez Melissa Vasinho တို့ကအစီအစဉ်တင်ဆက်သူတွေဖြစ်ပါဝင်ခဲ့ကြပါတယ်။ Brenna ကနာမည်ကျော် BBC Drama ရုပ်သံ Series Wallander မှာ Sweden လူမျိုးစုံနောက်ဇက်ကောင်နေရာမှာပါဝင်တရုတ်ဆောင်ပြီးစုချိန်နိုင်ခဲ့တာဖြစ်ပါတယ်။ Fire ကတော့ British ရုပ်သံ Series Marcella မှာတက်ကြကြီးမာဆယ်လာဘက်ဂလန်ဇက်ကောင်နေရာမှာတရုတ်ဆောင်ပြီးစုရရှိခဲ့ပါတယ်။နောက်ထပ်မက္ဆီကိုရဲ့ကြီးဆုံးရုပ်သံလိုင်းဖြစ်တဲ့တယ်လီဗီဆာရဲ့ဦးဆောင်သူအမီလီယိုအဇဂါရာဂက်ကအကောင်းဆုံးကြီးကျက်စီမံစုကိုလည်းရရှိခဲ့ပါတယ်။2019အမီစုပေးပွဲအတွက်အကောင်းဆုံးတည်ထောင်သူစုမှာရာထားခံရတဲ့တရုတ်ဆောင်ကယ်ဗင်စပေးစီကတော့ဒီပွဲကိုမတက်ရောက်ခဲ့ပါဘူး။စပေးစီဟာလိမ့်မိုင်းဆိုင်ရာလွဲမှားတဲ့အပြစ်မှုတွေကြောင့်လူသိရှင်ကြားဆက်ဆွဲမှုတွေပေါ်လာပြီးနောက်မကြာသေးခင်ကမှစုကိုပြန်လဲရုပ်သိမ်းထားတာဖြစ်ပါတယ်။တယ်လီဗေးရှင်းအမှုပညာနဲ့သိပ္ပံအကယ်ဒမီအနေနဲ့မကြာသေးခင်ကအဖြစ်ပျက်တွေကြောင့်လက်ရှိအချိန်မှာစုမပေးဖို့ဆုံးဖြတ်ခဲ့ကြောင်း CEO Bruce L. Pierce ကမှတ်ချက်ပေးခဲ့ပါတယ်။